ဒီမိုကရေစီပညာရေးတပိတ်လှုပ်ရှားမှုမှာပါဝင်လို့ဖန်ဆီးခံထားရတဲ့ចောင်းသားတွေကိုပြန်လွှတ်ပေးဖို့နဲ့လွှတ်တော်တွင်မှနေရာယူထားတဲ့စစ်သားလွှတ်တော်ကိုယ်စားလှယ်25ရာခိုင်နှုန်းကိုအ мян ဆုံးဖယ်ရှားပေးဖို့ចောင်းသားတွေကထပ်ပြီးတောင်းဆိုလိုက်ပါတယ်ဒီမိုကရေစီစနစ်ကျတဲ့ပညာရေးကိုဦးတည်နိုင်ဖို့ចောင်းသားတွေရဲ့အမှန်တကယ်လူလားချက်တွေကိုအလေးထားဖို့ចောင်းသားတွေကတောင်းဆိုတာပါတကယ်လို့ចောင်းသားတွေကိုပြစ်ခတ်တပ်ဖြတ်ပြီးចောင်းသားတမကဘုံခွဲဖြစ်စည်းခံခဲ့ရတဲ့7 July အထိမ်းအမှတ်အခမ်းအနားကိုရန်ကုန်တက္ကသိုလ်ပြည်ဝုံအတွင်းပြုလုပ်ခဲ့စဉ်တွင်အခုလိုတောင်းဆိုလိုက်တာပါဒီကနေ့ကြာရောက်တဲ့7 July အခမ်းအနားတွေအကြောင်းကိုစီသူကပြောပြပါမယ်ခင်ဗျာចောင်းသားခေါင်းဆောင်များနဲ့ဒီမိုကရေစီတိုက်ပွဲတွင်ကြာဆုံးသွားသောရန်ရှင်လူចောင်းသားပြည်သူအလုံးအားဂုဏ်ပြုသောအပြင်လက်ပြုဒီကနေ့ကြောက်တဲ့53နှစ်မြောက် 7 July ခန်းနာကိုရန်ကုန်တက္ကသိုလ်ပရဝံတွင်းကတမကဆောက်ဦးနေရာမှာပြုလုပ်ခဲ့ပါတယ်။ခွင့်ပြုချက်တစုံတရာကြိုတင်မြူထားလို့ရဲတပ်ဖွဲ့ကသတိပေးခဲ့ပေမဲ့ကျောင်းသားတွေကတော့ရန်ကုန်တက္ကသိုလ်တမကဆောက်ဦးမြေနေရာရှေ့အထိတွားရောက်ခဲ့တာပါ။ရန်ကုန်မြို့ 7 July ခန်းနာကိုဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကဘကတာတက္ကသိုလ်ကျောင်းသားများတမကတက္ကတာတို့ကမနက်ပိုင်းနဲ့ညနေပိုင်းတရားစီခွဲပြီးတော့ပြုလုပ်ခဲ့ကြတာပါ။ကျွန်တော်ဒီနေ့ပွဲကကျွန်တော်ဒီဟိုဥနေဝင်းလက်ထက်ကနေပြီးတော့ဆက်ခဲ့တဲ့ဆက်အာဏာရှင်စနစ်ကဒီနေ့ဒီမချုပ်ငြိမ်းသေးဘူးဆိုတာကျွန်တော်တို့ကြာကျင်နေနောက်တစ်ခုကအဓိကအချက်ကတော့ကျွန်တော်တို့ဒီ7 July မှာတမကအဆောက်ကိုတက္ကသိုလ်ဆောက်ကိုဘုံခွဲဖြတ်သီးလိုက်တဲ့ကျွန်တော်တို့နောင်တော်ကျောင်းသားတွေကြာဆုံးခဲ့တာကိုကျွန်တော်တို့မမေ့ဘူးဆိုတာကိုကျွန်တော်တို့တက်တယ်ပြကျင်နေအဲ့အဲ့ဒါပါပဲအဓိကအချက်ကတော့မနက်ပိုင်းမှာတော့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတမကများအဖွဲ့ဘကတာကကျောင်းသားတွေရန်ကုန်တက္ကသိုလ်ထဲကိုလာရောက်ခဲ့ကြပြီးတော့ပန်းငွေချတာရေးခင်းမှာကြာဆုံးခဲ့တဲ့ကျောင်းသားတွေကိုဂါရဝပြုတာတွေကိုပြုလုပ်ခဲ့ကြပါတယ်ညနေပိုင်းမှာတော့တက္ကသိုလ်ကျောင်းသားများတမကတက္ကတာကကျောင်းသားတွေလာရောက်ခဲ့ကြပါတယ်ရန်ကုန်တက္ကသိုလ်ထဲဝင်ရောက်ဖို့အတွက်ရန်ကုန်တက္ကသိုလ်ပါမောက္ခကျုံနဲ့အနေငယ်အခြေတင်ဆွေးနွေးခဲ့ကြတာကလွဲရင်ငင်းငင်းချမ်းချမ်းရှိခဲ့ပါတယ်။ဟောခေါ်ဖောက်စံနှစ်ခုနဲ့ကနေဒီကနေ့ဒီစစ်အာဏာရှင်ရပုံစံအမျိုးမျိုးနဲ့ကျွန်တော်တို့တိုင်းပြည်ဒုက္ခပေးခဲ့တယ်။ဒီကနေ့ဒီလေတတ်တော်ထဲမှာဖက်စည်းပုံထဲမှာပါအာဏာကိုအတင်းအဓမ္မသွတ်သွင်းပြီးတော့တိုင်းပြည်ကိုအာဏာသိမ်းတာအလုံးပြည့်နေပါပဲ။ကွန်ပျူတာတစုံတရာမတောင်းခံခဲ့တာကြောင့်ဥရေရရေးယူသွားမှာဖြစ်တယ်လို့သက်ဆိုင်ရာကပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့ကဥပဒေကိုတားမြစ်ပါတယ်။ဒါကွန်ပျူတာတောင်းဖို့လိုတယ်။ကွန်ပျူတာပါလားလို့ပြေကမလို့ဘူးမပါဘူး။ဒါမှမဟုတ်ကျွန်တော်တားမြစ်တဲ့အခါမှာသူကအကြပြီးအောင်တော့လုပ်မယ်။ဥရေနဲ့ညီနောက်မှာပဲသူတို့ရှင်းမယ်လို့သူကတော့တောင်းဆိုပြီးတော့ပြောသွားတယ်ပေါ့လေ။ဟုတ်ကဲ့အဲ့ဒါကိုကျွန်တော်ဥရေနဲ့ညီပဲဆက်ပြီးတော့ရေးယူဖို့ဆောင်ရွက်သွားမှာဖြစ်ပါတယ်။ကျောင်းသားသမိုင်းမှာမေ့လို့မရနိုင်တဲ့7 July အမှတ်တရတွေဟာအမြဲတမ်းရှင်သန်နေအောင်မယ်လို့ကျောင်းသားတွေကယုံကြည်ကြပါတယ်။ 7 July ဖြစ်စဉ်ကြီးတွေအလုံးကတော့ကျွန်တော်တို့ဒီဟာဒီမြန်မာနိုင်ငံကြီးရှိနေသေးဒီဖြစ်စဉ်ဟာရှိနေမယ်။ဒါပေမဲ့ကျွန်တော်တို့ကခုနပြောတဲ့ဒီမိုကရေစီရပြီဆိုရင်တဲ့ချိန်မှာတော့ကျွန်တော်တို့ဓာတ်တွေကိုအခန်းခန်းနာနာနဲ့အခန်းနာအနေနဲ့ကိုကျွန်တော်တို့ဂုဏ်ပြုရမယ်လို့ကျွန်တော်တို့ခံယူထားပါတယ်။တက္ကသကျောင်းသားခေါင်းဆောင်ဇေယျလွင်ကိုပြီးခဲ့တဲ့ဇွန်လ30ရက်နေ့ရန်ကုန်မြို့နယ်ဆန္ဒထုတ်ဖော်မှုမှာပါဝင်ခဲ့တဲ့အမှုနဲ့ဖမ်းဝရမ်းထုတ်ထားခဲ့တာကြောင့်7 July ထိမ်းမှဆန္ဒပြပွဲအပြီးမှာပဲရန်ကုန်တက္ကသိုလ်ပရိုအနီးမှာပိတ်ဆို့ဖမ်းဆီးခဲ့ပါတယ်။1962ခုနှစ်ဇွန်လ9ရက်နေ့ဗကြုံနယ်ဝင်းရဲ့ဒေါ်လာရေးကောင်စီလက်ထက်တက္ကသိုလ်ကျောင်းသားတွေဆန္ဒပြတာကိုနှင်းနှင်းတဲ့အနေနဲ့ရန်ကုန်တက္ကသိုလ်ဝင်းတွင်ကျောင်းသားတွေကိုပြစ်ခတ်တပ်ဖြတ်တာကျောင်းသားတမကအဆောက်အုံကိုဘုံခွဲဖျက်ဆီးခဲ့ရကနေပြီးတော့7 July လှုပ်ရှားမှုစတင်ဖြစ်ပေါ်ခဲ့တာပါ။ဒီကနေ့53နှစ်မြောက် 7 July မှတ်တရနေ့မှာရန်ကုန်မြို့အပြင်မန္တလေးမိတ်တီလာမုံရွာပသိမ်ပြီးစတဲ့နေရာအနက်မှာလဲ7 July အထိမ်းအမှတ်အခမ်းအနားတွေကိုပုံစံမျိုးမျိုးနဲ့ပြုလုပ်ခဲ့ကြပါပါခင်ဗျာ